อารมณ์ไม่เป็นไรวะพี่ยังก็เสียเชียร์ในจุดสุดบาร์เลยแต่นั่นไม่ใช่หรอกพี่ว่าอย่างมาดูจีเมนุเย่นี่สาวซีวายสาวบอมยาสาวกูสนิทจะเนี่ยกางส่งตาวันยูปงพอสาวยาเปลี่ยนสีบาร์เลยแต่นั่นคือยาวนี่ได้หรอแมนเลยวิจิกงยาเทมาวะแต่นั่นรู้ยันนับเป็นชาวเซบีน้าวลีเซบีมีบอมาแต่นั่นเป็นเพราะต้องเซบีต้องสังอาบีวิจิมานัทเควดูนี่สาวกูดีสาวทาร์เลยนี่ยังลีกูแต่นั่นรู้วิญญาลีลาญาติไปมาဖြစ်ပါတယ်အဲကျွန်တော်ဒီအိမ်လေးကတော့တော့ဒီဘက်အချမ်းမှာဆိုရင်ကျွန်တော်တို့ကားပါကင်အတွက်ခြံဝင်းနေရာလေးကိုစဉ်းစားထားပြီးတော့ဒီဘက်မှာဆိုရင်ကျွန်တော်တို့နေအိမ် area လေးစဉ်းစားထားပြီးပေါ့နော်နေအိမ်ကိုပုံဖော်တဲ့အခါမှာလည်းကျွန်တော်တို့ minimalist ဟိုအခြေခံပြီးတော့ပုံဖော်ထားတယ်ကျွန်တော်တို့ design ကိုစမ်း form design ကိုလည်းစမ်းသွားအောင်လို့ကျွန်တော်တို့ဟိုဘက်ကအပေါ်က green အတိုင်း strip လေးနဲ့ဒီဘက်က RC design strip လေးတွေကိုကျွန်တော်တို့ပေါင်းဖက်ပြီးတော့စဉ်းစားပေးထားတယ် designฟอร์มก็တော့ကျွန်တော်တို့တော်တော်လေးရှင်းတန့်ပြီးတော့ရိုးရှင်းပြီးတော့တော်တော်လေးလည်းအလှပါတယ်ဗျ။ကျွန်တော်ကာလာဇက်အနေနဲ့ကိုအဖြူကိုအခြေခံထားပြီးတော့ကျွန်တော်တို့ခဲရောင်ပေါ့နော်။ Platinum ခဲရောင်အတုံးကြီးကိုပိုက်ထားတဲ့ပုံစံမျိုးပေါ့။နှစ်ဖက်ပိုက်ထားတဲ့ပုံစံမျိုးကိုကျွန်တော်တို့စဉ်းစားထားပဲဖြစ်ပါတယ်။ဟုတ်ကဲ့။ဒီကတော့ကျွန်တော်တို့ဒါခြံဝင်းဝင်တဲ့လမ်းကြောင်းလေးပါ။ဒီဘက်ကတွားလိုက်မယ်ဆိုရင်ကျွန်တော်တို့နေအိမ်တွေကိုဝင်တဲ့အိမ်မတကာကြီးနေရာကိုရောက်မယ်။ပြီးရင်ကျွန်တော်ဒီဘက်ကတော့ကျွန်တော်တို့ဟွာနေအိမ်ရဲ့kitchen ကနေဒီဘက် channel ကို truck box လမ်းကြောင်းနေရာလေးကိုစဉ်းစားပေးထားနေရာလေးဖြစ်ပါတယ်ဒီဘက်မှာဆိုရင်လည်းကျွန်တော်ခြံဝင်း area လေးမှာဆိုရင်ကျွန်တော်ကားထိုးလို့ရမယ်ပန်းမင်လေးတွေစိုက်လို့ရမယ်အဆုံးကျွန်တော်တို့အပန်းဖြေလို့ရမယ်နေရာလေးပေါ့နော်ဟုတ်ကဲ့ဒီဟာကတော့ကျွန်တော်တို့အစာအုပ်ရဲ့ basement နေရာလေးပေါ့ဟုတ်အဲ့ဆိုရင်ကျွန်တော်တို့နေအိမ်ထဲကိုဝင်ကြည့်လိုက်ရအောင်ဗျအဲကျွန်တော်တို့ဒီဟာကတော့ခြံဝင်းတကားခုနပြောခဲ့ခြံဝင်းတကားနေရာဖြစ်မယ်ပြီးရင်ကျွန်တော်ဒီဟာနဲ့ခြံဝင်းနဲ့ဒီဘက်နဲ့ဆက်ဆက်တဲ့နေရာမှာကျွန်တော်လမ်းကြောင်းလေးရှိရပါတော့ဒီကနေသွားပြီးတော့အဲဒီမှာဆိုရင်ကောလန် RC ကောလန် strip တွေနဲ့ကျွန်တော်တို့အလှဆင်ထားတယ်ဒီဘက်မှာဆိုရင်ကျွန်တော်တို့အဲလေကားနေရာလေးကိုနှစ်ဖက်စဉ်းစားပေးထားတယ်နောက်ဒီဘက်အချမ်းကနေအာလူဝင်ပေါက်ဆိုင်ကယ်ဝင်ပေါက်အပေါက်တပေါက်ဖောက်ပြီးတော့လည်းလှုပ်လို့ရအောင်လို့နောက်ပိုင်း future plan ပေါ့နော်လမ်းအခြေအနေတာသွားတဲ့အချိန်ညာရင်ဒီဘက်မှာအပေါက်တပေါက်ဒီ chance ကိုဖြတ်ပြီးတော့အပေါက်တပေါက်ဟုတ်ပြီလုံးလို့ရအောင်ပါ plan ကျွန်တော်တို့ရပေးထားပါဘောဒီဘက်ကနေလဲခြံဝင်းကိုသွားလို့ရရလမ်းကြောင်းရှိမယ်ခြံဝင်းထဲကနေလဲခုနကဂုံအောက်ကနေဝင်တဲ့လမ်းကြောင်းအဖြစ်စဉ်းစားပေးထားတယ်ဟုတ်ကဲ့ဒီကတော့ကျွန်တော်တို့နေရင်ထဲကိုဝင်တဲ့အိမ်မတကာကြီးဖြစ်ပါတယ်အိမ်မတကာရွက်ပွင့်တကာကြီးဖြစ်ပါတယ်အဲကျွန်တော်တကာတွေကိုတော့ကျွန်တော်ကျွန်းတကာများကိုအသုံးပြုပေးထားပြီးတော့ polish နေမိထားတယ်ပေါ့နော်နော်ဝင်းဝင်းချင်းမှာရောက်လာမှာတော့ကျွန်တော်တို့ living room နေရာလေးဖြစ်ပါမယ် living room မှာဆိုရင်ကျွန်တော်တို့အဲမျက်နှာကျက်အလားစင်တက်ပေးထားတယ်ကျွန်တော် TV နေရာ TV console နေရာတွေကိုဒီတန်စဉ်းစားပေးထားပြီးကျွန်တော်ဒီ TV အတွက်ကို power socket တွေကိုလည်းအပြည့်အစုံတက်ဆင်ပေးထားတယ်ဒီဘက်မှာဆိုရင်လည်းကျွန်တော်တို့အမ်တခြားအသုံးပြုဖို့အတွက် multi access ကို power socket လေးတွေကိုတက်ဆင်ပေးထားဒီမှာဆိုရင်တဘာဝနဲ့တဘာဝအလင်းရောင်နဲ့လေဝင်လေထွက်ကောင်းကောင်းရအောင်လို့ဆိုရင်လည်းကျွန်တော်တို့ဒီဘက်မှာဆိုရင်အပေါက်ကြီးတွေကိုဖောက်ပေးထားပြီးတော့ကျွန်တော်ချင်းလုံးစကားတွေနဲ့အပြည့်အစုံတက်ဆင်ပေးထားရပါတော့လုံခြုံရေးအတွက်ကိုလည်းတန်ပန်းအနေနဲ့အာတမန်လေးတွေကိုတက်ဆင်ပေးတာဒီဟာကတော့ကျွန်တော်တို့ဝင်ဝင်ချင်းမှာရောက်ရှိတဲ့ living room နေရာလေးပေါ့နော်ကျွန်တော်အောက်ခင်းနေကိုလည်းအကုန်လုံးကျွန်တော်တို့အဲဒီမှာဆိုရင်ခင်းထားဆိုရင်နှစ်ပေပတ်လေမဘဲအဖြူ design ကိုကျွန်တော်ရွေးချယ်ပြီးတော့ခင်းပေးတာအဲကျွန်တော်ဒီဘက်ဟိုသွားမယ်ဆိုရင်တော့ဒါလေးရှိမလဲမသိဘူးနော်မသွားခင်မှာကျွန်တော်ဒီမှာ living room ရဲ့ဘေးမှာရှောင်းလဲရဲ့ဘေးမှာရှိတဲ့ဒကားလေးတွေဝင်ကြည့်လိုက်အောင်အဲဒီဒကားလေးတွေဝင်လာတဲ့ခါမှာကျွန်တော်တို့ master bedroom တစ်ခန်းတွေ့ရမယ်master bedroom ဆိုရင်အဲ့ရနေရာရှိမယ်ကျွန်တော်တို့အဲဒီ wall lamp လေးလာဆင်ထားတယ် aircon တက်ဆင်ဖို့အတွက်ကိုလည်း power socket တွေကိုအပြည့်စုံတက်ဆင်ပေးထားတယ်တခြားအသုံးပြုဖို့အတွက်ကိုလည်း multi access လေးတက်ဆင်ပေးထားပြီးတော့အဲဒီမှာလင်းဝင်လေးထွက်လင်းရောင်အတွက်ကိုလည်းပတင်းပေါက်ကိုကြည်ကြင်းနဲ့ကောင်းကောင်းဖောက်ပေးထားတယ်ပေါ့နော်ဒီအိမ်အခန်းဒီအိမ်လေးတွေဝင်လိုက်တဲ့ခါမှာရှင်းသန့်ပြီးတော့ပေါ့နော်အဲဟိုပါပေါ့အဖြူတွေလေးပေါ့ရှင်းသန့်ပြီးတော့စိတ်ကြည်တဲ့ခံစားချက်ကိုရသေးတယ်ဟုတ်ဒီရ master bedroom ရဲ့အဲ့ရနေရာလေးဖြစ်မယ်ဒီဘက်မှာဆိုရင်ကျွန်တော်တို့ wardrobe တွေ customize wardrobe တွေပေါ့နော်အသေးစိတ်ရိုက်လို့လည်းရမယ် ready made ဝယ်ထည့်လို့လည်းရမယ်ပေါ့ဒီမှာဆိုရင်လည်းကျွန်တော်တို့မှန်တင်ကုန်အတွက် dryer တို့တခြားပေါ့နော်ဆက်ပစ္စည်းတစ်ခုခုကိုအသုံးပြုလို့ရအောင်ကျွန်တော်မှန်တင်ကုန်နေရာလေးကိုလည်းထည့်ပြီးတော့စဉ်းစားပေးထားတယ်ဟုတ်ကဲ့ဒီကတော့ကျွန်တော် master bedroom ရဲ့ရေချိုးကန်အင်တာလေးပဲဖြစ်ပါတယ်တော့ဒီမှာဆိုရင်ဘိုးတိုင်းနေရာရှာဝါနေရာဘေးစင်းနေရာဒီတန်ဇုံဒီတတိယဇနံဖြစ်အောင်စဉ်းစားပေးထားတယ်ဒီမှာဆိုရင်ကျွန်တော်တို့ကြွေပြားတွေကိုလည်းနှစ်ပေတစ်ပေကြွေပြားတွေနဲ့ကပ်ပေးထားပြီးတော့ကျွန်တော်ရှာဝါစတန်ရေဘူးရေရှာဝါစတန်ရေဘူးပိုက်လိုင်းတွေကိုလည်းတစ်ခါရက်တက်ဆင်ပေးထားတယ်ကျွန်တော်တို့
ฮีดาด้วยนะคะเลยแต่แต่ลุยองรู้ไปไหนอยู่เลยพี่ส่งแต่เซนไปถ่ายดูด้วยบ่าวสกัดดิชิเมะด่าเหรอแต่บ่าวเลี้ยงเลี้ยงท่านเนี่ยเลี้ยงอย่างยาวดูแฟนไลน์เนี่ยพี่ยังจะโดนแมคแคนิคเกอร์แวนิเลชันด้วยกูเลยจะโดนไอ้สองแฟนโอ้นะคะเลยพี่ส่งเซนาไปถ่ายเอียงโอ้พี่พี่ส่งมีอยู่เจ็ดเลเดอร์เอ็นเอ็นดับบลูซียี่ชูแกนเอ็นดาลีจะลงเก็บบ้านไหมยี่ชูแกนตระการีกูเลยจะโดนคนนับเป็นนับปีกว่าจนตระการีกูกองลงต้องไปถ่ายยาลีก็จะโดนโอ้เห็นจีมาเดี๋ยวไม่ไปมาชีเอ็มมาสเตอร์บารอนลีเอ็นในท่าลีบอ่ะแต่อาส่วนยังจะรู้มีมาสเตอร์บารอนอันนี้ทัวร์ลาวิสโร่เราพิมมาบาชีเลยสอดเชื่อมวันที่ไรอ่ะเออดีมาส่วนยังเราดีแบบมายาวลาวิส่วนยังดีตรงนี้มาส่วนยังเอาเทปหูด่าด่าเราโบได้กดเดดเดลีการนี่ยาลีพิมไม่ไปมาส่วนยังจะรู้เอ็มเอสบีบอกดีชีไม่ที่ยาลีกูเซ็นไลน์ไม่ส่วนยังจะรู้เลเวลดาวน์ท่านี่ยาลีพิมไม่กาวน์รถเดนี่ยาลีพิมอยู่ดีด้วยเนี่ยมาส่วนสกูลีตะแคงชีไม่บ่เนาะปีสีแต่ต้องมาบิวโหลดปีสีเอามาว่าแต่คุกกูจะน้องสตูดิโอยามันเนี่ยเลี้ยงเอาดอกกุหลาบฟ้าอะไรที่เผาถ่ายจะน้องไลน์เดินไปนี่ตะคุเลชิมไหมบ่โอเคถ้าเลี้ยงแล้วสตูนี่อะไรเพียงแม้ที่ลีก้าเอามาส่วนเองเลยจะน้องรู้งานที่มาส่วนเองสตีเวลไลซ่าท้าบุแค่เลี้ยงเพียบีรอดียาส่วนเองจะน้องรู้พนักเซนลีบ่เนาะพนักเซนลีดีกว่าจะน้องรู้คัสตอมไมซ์เทตุ้งบีถ่ายบ่เนาะเราพี่ยังก็ใช้เช่นนี้ไปโอเคอ่ะส่วนดีอาร์เนี่ยเราจูแค่เล็บเพียบไหมจูเล็กๆจีบีสระดีแบบแค่เล็บกูกิจการดิเนอร์เล็บเพียบไหมกิจการดิเนอร์เล็บวันจีไรอ่ะดีมาส่วนจันทร์ดิเนอร์สเปซชิมไหมกิจการกาวน์ดาสเปซชิมไหมแล้วกิจการกาวน์ดาวเลยจันทร์กรานไนท์เจ้าบีอาร์เคมเบทาร์บีอาร์แล้วซีเบคแคนาลและจูบีอาร์ดีกูอะไรเซ็งกับเบทาร์เลยบีร์เราจันทร์ดีฟันเดชาปูลีดีบ่เนาะแค่บินเนี่ยลีดีย้ายไปถ่ายเลยจันทร์พิเศษลีดีเพราะแกลีดีโดนติงลุยามะในถ่ายบ่เนาะยาเร็วเลยจันทร์พี่ยังก็เสียเชียร์นี่ไปอัดดีสิอกงลงเทเดินไปถ่ายเลยที่มาส่วนพิเศษถ่ายเนี่ยยาลีดีอัศว์ไปบ่เนาะกิจการเนี่ยจิจิลีดีเนี่ยพิเศษมีอายุสั้นเนี่ยปงแต่มีบ่ที่มาส่วนจันทร์ยี่เกิดได้บ่เนาะยี่เกิดได้เนี่ยยาเร็วเลยไปถ่ายดูดว่ากูเลยพาวเวอร์สก็ตเลยชิมไหมพี่ยังจันทร์ที่มาส่วนเลี้ยงเส้นมีบุหรี่ต้องมุดว่ากูพาวเวอร์สก็ตตัดเส้นไปถ่ายเลยนี่มาส่วนไปเส้นเนียร์เลี้ยวเลยติดชาชาไปถ่ายไปรอนี่มาส่วนเนาะฮะมีกูมีบุหรี่บ่เนาะแก๊สมีบุหรี่ชิมไหมแก๊สมีบุหรี่เอามาส่วนเนาะแต่แก๊สโอทาลุยามะแค่เลี้ยชิมไหมนี่มาส่วนแก๊สโอดมโอติดชาพิซซี่พิซซี่อะไรทาลุยามะที่เอาการรอเนาะพิซซี่ทาลุเลียามะพี่ยี่ไปไหนนี่มาเปลี่ยนเนี่ยที่เอาการนี่เปลี่ยนลุยามะบ่เนาะโอเคที่อันนี้เราเนาะปูเลี้ยดีบ่ที่แบบมาส่วนเนาะเนาะว่าโอเคอันนี้เลยตะคาเลย BC ตัดเส้นไปถ่ายเลยเราไปไล่แบบสุดนะ soft closing นี่แน่บ่ทีอันนี้ประกันเส้นนี้บ่โอเคทีอันนี้เรา PBS ส่งเนี่ยเรา kitchen counter ตะคู่ขึ้นมา dining space ชิมมั้ยวินเลทเนี่ยเลี้ยงอย่างตัวของเลยประเด็นบောက်ดีโหอะกองโตเนี่ยระยะผ่าไปถ่ายไปแล้วเราที่มาใส่เนี่ยปุ๊บดีเนี่ยอภิส่งบ่เนาะตลอดนี้โห PBS ส่งเนี่ยคันนี้ตะคู่ขึ้นมาแล้วเนี่ยโอเคอ่ะส่วนเนี่ยจรเรามีโบกันทะเมซากันจี้บีบีဆိုတော့จรเราแท้ป่ะมีนี้แต่มาบาชิยงแล้วจะชัดจี้ๆไล่อ่ะอ๋อแล้วดีแบบโหวนไล่มั้ยဆိုရင်จรเดี๋ยวด่าတော့คุณน่ะจรเปล่าเลยนาวเพหว่าป่ะเนาะแชนเนลเป็นเนี่ยสถานเนี่ยนี่ขึ้นมาป่ะเนาะดีอ่ะนี่ตั้วมั้ยဆိုရင်คุณน่ะแชนเนลโหซินเนี่ยเนี่ยเลยป่ะแชนเนลโหแล้วดีอ่ะนี่แหละนาวเพซินลงยามเลยป่ะเนาะโอเคอ่ะส่วนเนี่ยจรဒီဘက်မှာပါရှိနေတဲ့ချက်ကြည့်ကြည့်လိုက်အောင်အဲဒီမှာဆိုရင်ကျွန်တော်တို့ single baron လေးတခန်းပေါ့နော်အဲလူတယောက်ဒါနေဖို့အတွက်ကျွန်တော်တို့ baron လေးတစ်ခုရှိမယ်ပရင်းပေါက်တွေအကုန်ဆုံးရှိမယ်အိတ်ခန်းတခန်းမှာပါဝင်တဲ့ဟာအကုန်လုံးငုံပါဝင်မယ်ပေါ့နော်အဲကွန်တပ်ဖူဘလက်ပေါက်ကအစားပေါ့နော်ဒါလေးကတော့ single baron လေးတခန်းဖြစ်ပြီးတော့ဒီဟာလေးကတော့ကျွန်တော်တို့ဧည့်သည်သုံးလို့မဟုတ်ဒီ single baron မှာနေတဲ့သူသုံးဖို့အတွက်ပုံတော့ဒီရှုကန်အင်နာလေးဖြစ်မယ်စပေ့စီရောကျွန်တော်ခုနပြောခဲ့လို့ပဲစုံလေးတွေကိုတတိတန်စဉ်းစားပေးထားပြီးတော့ပါဝင်မှုတွေကတော့ကျွန်တော်အပြည့်စုံပဲပေါ့နော်ဒီပြည့်စုံတဲ့ဒီရှုကန်အင်နာလေးတစ်ခုဖြစ်ပါမယ်ဗျာဟုတ်ဟုတ်ကဲ့ကျွန်တော်ဒီရာကတော့ဝင်ဒီရှုကန်အင်နာလေးအရှိမှာဆိုရင်ကျွန်တော်နေရာလေးတစ်ခုကိုတခါလေးကြိုပြီးတော့ space planning လုပ်ခဲ့ရစဉ်းစားထားခဲ့တယ်ဒါကတော့ wish hotel နေရာလေးပေါ့ water supply ရေပေးတဲ့ပိုက်ရှိမယ်ရေထွက်ပေါက်နေရာရှိမယ်ပြီးရင်တူတူသုံးမှုတွေ power socket ကိုလည်းနေရာချပေးထားโอเคအဲ့ဆိုရင်ကျွန်တော်တို့ခုကြည့်ခဲ့တာတော့မြင်းကြီးတက်မှာတော့သုံးလောက်ဖြစ်သွားပြီပေါ့နော်အဲ့ဆိုရင်ကျွန်တော်တို့အပေါ်တက်ကိုတက်ကြည့်လိုက်အောင်ဗျညာကျွန်တော်ဒီမှာဆိုရင်လေကားကိုလေးလာကြည့်မယ်ဆိုရင်လေကားကို Denmark glass မန်လရဲနဲ့သုံးပေးထားပြီးတော့အပေါ်မှာဆိုရင်ကျွန်းတက်ချာလေးကိုအုပ်ပေးထားရပေါ့နော်ကျွန်းက
จนพอเลสเลวไปถ่ายได้ที่แบบมาเสียงจนมีเทนชั่วบุตรเอ็มเอสบีบอกได้ใช่ไหมแล้วยาดอนลีก้ามีกูจนเราอินดามีดิสเวชเนี่ยถ้าได้มาเพื่อนไปเลวเลยยาวเซียนไปถ่ายโอเคจนเราลีก้าบุตรแต่ยังไงจนเราแค่นั้นมีดาวรอจอเนี่ยพี่พี่เอาจนเราจะขาดเลยสแตนดาร์ดจะเอาแซนงมีเอาเซนนาไปถ่ายเราลีก้าเลยจังเงี้ยเคเน่มาแบบผิวเจ้าจุยเบียร์ลีดูเราไปยานในเคยังจุยเบียร์ลีเนี่ยกดเด็ดสายดีกูเซนนาไปถ่ายที่มาส่วนแต่ว่าลีวันลีท่านเนี่ยลีเนี่ยเราดูแลแฟนไลฟ์เบาตัวเราชิมแบบนู้นมาส่วนลีก็แซนลีอยู่เลยจนเราจูทูทาบีโอซาวน์ลีดีลงไปถ่ายสนิทจังเนี่ยจนเราจุยเบียร์ลีดูปงพอแกไปถ่ายแบบโอเคจนเราปฐมาดักกูยาวไปปฐมาดักมาอะไรชิมเลยสักจนเราเช็ดจีจีแล้วปฐมาดักกูยาวเช่นมาจนเราชาวเลี้ยงเนี่ยในลาไล่เมื่อส่วนที่เป็นมาโอ้ยันจะจับเป็นมาเลี้ยงกองเนี่ยคนเราทั้งเด็กแม่ได้กายชีเมื่อจันทร์รู้ยันจะจับเป็นมาแม่ไฮฟลอร์ไฮเอฟจีเนี่ยแม่ยี่ชีเมื่อบ่เนาะหรือว่าเรื่องเนี่ยเลี้ยงด้วยกูถ้าเด็กเนาะสไนน์รอมบ่เนาะพี่อาเจ้าสาวนี่ยาลีพี่อาแกนี่แต่ที่แดนลีนี่ยาลีชีเมื่อแต่เราพี่อาเจ้าสาวสเปซลีอยู่เลยแต่ที่แดนเซนาร์ไปถ้าเด็กพี่อามีปูโซลุยังจันทร์รู้อีเปล่าเปล่ากูเอาว่าสปลายของเลยเส้นหน้าบีทาบีจอยเนาะเอโก้ตัวกูเลยเอาว่าส่งแกเด็ดขายเส้นหน้าบีทาเลยที่มาส่วนนี้เนาะเอ็นจิ้นใส่ใจจันทร์รู้ยันนั่นเจ้อลาเซนจะเส้นบอกเนี่ยยันนั่นเจ้อลาเซนนี่กูเลยจันทร์รู้ตีใส่เทปเป็นบีทาเลยปะโอเคที่อาลีอาร์จันทร์รู้พยาจังหวงพยาแกนี่นี่อาลีตัวที่แดนนี่พี่แม่พยาแกนี่ที่แบบกูจันทร์รู้ทรายไม่ส่วนนี้พี่อาแกนี่ที่แบบกูทรายไม่ส่วนนี้จันทร์รู้วันนั้นน่ะเจลี่ตะคุชิมาบ่เนาะจารย์ทอดจีไลอ่ะอ๋อที่มาส่วนเองจารย์วันนั้นน่ะเจบ่เนี่ยน่ะจาบมาบ่เนาะก็แบบแลงโหเลยเมียอ่ะแม้ที่มาส่วนเองวันนั้นน่ะเจเจเนี่ยจารย์คงนี้ฉะพี่ก็ทรอดถ่ายพี่ก็คอฟฟี่ตอกลุยาได้เจวินที่แบกโกนี่อนิทาลิชิมาบ่เนาะที่มาส่วนเองจารย์ไอ้ยีไม่ตีนเอาลุจารย์จุยปะตะบี้แบบเลยจุยปะนี่ก็อึดใสขึ้นไปทาพี่แล้วยีซิ้นนี่ยีซิ้นปอกนี่ก็เลยตะคาได้สร้างไปทาได้เออที่มาต้งทาส่วนเองแล้วจารย์แตมบาร์กลาสแมนดีไซน์อย่างแตมบาร์กลาสแมนสติแต่ยังเนี่ยจันทร์รู้ต้องไปถ่ายบ่เนาะที่ประมาณส่วนนี้จันทร์รู้ชิ้นชิ้นต้นนั่นลีเนี่ยบ่เนาะแต่ตอนนี้ตัวเราลีกูไปบาร์เลยเปล่าที่มาส่วนนี้เราพยายามกันนี่พยายามแบนนี่ดิเลือดยาวจันทร์รู้พิจิตรซิงลีตะคู่แต่เส้นไปถ่ายเอาอาส่วนนี้ด่าลีอะไรจันทร์รู้ปฐมาเรามาชี้เลยพยายามกันเนี่ยวันนั้นน่าลีพี่ไหมแกอาส่วนนี้จันทร์รู้ขันนี่กูลีลาจีไรอ่ะที่มาส่วนนี้พยายามกันไปมาส่วนนี้ตะขันชี้ไหมบ่เนาะโอเคอาส่วนนี้วันจีไรอ่ะที่มาส่วนนี้จันทร์รู้มาสเตอร์บอลตะแคงบ่เนาะจันทร์รู้เอาแท้วงเวียนจีนลงอันดุยเลยแคงเนี่ยที่เป็นแบบแหลมบ่เนาะแหลมดูดูแบบบางเวียนพิซซี่อะไรดูดูแบบส่วนจันทร์รู้ตีได้ตัวชิมไม่ยากหรอกจันทร์รู้จะเช็ดอะไรลีลาจีไรไหมมาส่วนนี้แม่นิงองลีชาทาวดุยยามไหมคลินลีชาทาวดุยยามไหมปีนี้จันทร์รู้ยากหรอปีโรลีบ่เนาะปีโรลีเวทเทอร์ทาวดุยยามไหมในยานลีดีโอเลยสนิทจังเนี่ยแคงกูจีจีลีลีเนี่ยปงพอปีถ่ายบ่เนาะครับအဲ့အဲ့ဆိုရင်ဒီအရတော့ master bedroom ခံလေးတစ်ခန်းဖြစ်မယ်ဒီမှာဆိုရင်ကျွန်တော် counter top basin လေးအဆင်ထားတာကိုတွေ့ရမယ်ပြီးရင်ဆိုတော့ပတ်ဝန်းပစ္စည်းတွေကတော့ရေရှုကန်ပစ္စည်းတွေကတော့အကုန်လုံးအပြည့်စုံပဲပေါ့နော်ပြည့်ပြည့်စုံနဲ့ရေရှုကန်အင်တာလေးတစ်ခုဖြစ်မှာပါရေရှုကန်အင်တာကိုကျွန်တော်တို့နေရာချရမှာလဲကျွန်တော်ရေရှုကန်အင်တာကိုနေရာချရမှာလဲကျွန်တော် space ကိုအရင်ကြီးလဲပုတ်မသွားဘူးအရင်ကြီးလဲကျဉ်ကျက်နေတာမျိုးမဖြစ်အောင် shower space ကြီး basinเบสินละซีกันနေရာလေးကျွန်တော်ဘူတိုင်းနေရာလေးကိုသူ့ရဲ့ sheet နဲ့ dimension တွေအတိုင်းကိုချစ်ချစ်လေးနဲ့ချထားဖြစ်တဲ့အတွက်ကျွန်တော်အရင်ကြက်နေတဲ့ခံစားချက်ကိုလည်းမဖြစ်ဘူးအရင်ကြီးကျယ်နေတဲ့ဟိုနေရာယူသွားတာမျိုးလည်းမဖြစ်အောင်လို့ကျွန်တော်တို့ကအသေးစိတ်အခန်းပွဲတွေကိုနေရာချကလေးစဉ်းစားထားတယ်ပေါ့နော်ဟုတ်ဒီကတော့ master bedroom လေးတစ်ခန်းဖြစ်ပါမယ်ကျွန်တော်ဒီကနေရှောက်လန်းနေပြန်ပြီးဆက်သွားလိုက်မယ်ဆိုရင်ဒါလေးကတော့ master bedroom နောက်ထပ်တစ်ခန်းဖြစ်ပါမယ်ဗျဒီ master bedroom ကတော့ကျွန်တော်အကျယ်ခန်းပေါ့နော်ဒီคุณอ่ะ master bedroom แท้เจ๋เลย main master bedroom ဖြစ်မယ်ကျွန်တော်ဒီမှာဆိုရင် TV နေရာတွေကိုပြည့်စုံချထားတယ် TV socket တွေနေရာရှိမယ် console နေရာတွေရှိမယ်ကျွန်တော်ကလင်ပေါ့เนาะနေရာကြီးကလင်ချထားတာကိုတွေ့ရမယ်အဲဒီဘက်မှာဆိုရင်ကျွန်တော်တို့ခုနကကျွန်တော်ခြံဝင်းဘက်ကိုမြင်ရတယ်ကျွန်တော်အရှိတ်ဘက်ပေါ့လားဒါဆိုအရှိတ်နေလေးရတယ်ကျွန်တော်မနက်ခင်းရိုက်တာဆိုအရှိတ်နေလေးရတယ်အရှိတ်နေလေးကိုလည်းအပြေဟွာခံစားရတယ်ကျွန်တော်အမှန်အကြီးပေါ့เนาะလေဝင်လေထွက်ရှိနေတယ်ဆိုလဲအဲ့မှာကိုဖွင့် slide ဖွင့်ထားလိုက်လို့နေရာတဲ့အနေထားလေးရှိမယ်ပေါ့နော်ဟုတ်ကဲ့အဲဒီအိမ်လေးထဲမှာဆိုရင်တန်တန်လေးနဲ့ရှင်းရှင်းလေးစိတ်ကြည်တဲ့ခံစားချက်ကိုရရပေါ့နော်ဒီမှာဆိုရင်လည်း power socket တွေနော် switch တွေကိုလည်းနေရာကြားနဲ့တက်ဆင်ပေးထားဒီမှာဆိုမန်နေကုန်နေရာလေးလည်းခြားထားတာကိုတွေ့ရတယ်ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့
ที่แบบมามาเซฟเบอร์นั่นสิครับแบบเช่นมาไอ้ยานี่อ่ะพี่เบียร์ที่แบบเช่าแลนด์นี่สลายไม่สวยที่มาสวยไอ้ด้านนี้อ่ะลิพี่มาบ่เนาะด้านสวยเราชี้ไล่ลิบ่กาวน์เตอร์ดรอปเบสินนี่อ่ะลิชิมั้ยผู้ใดนี่อ่ะลิชิมั้ยพี่เนี่ยเราชาวเวอร์สแตนชาวเวอร์นี่อ่ะลิชิมั้ยมาสวยดีบีไลน์นี่เนี่ยอภิสงดัสเซนดิตาออกด้วยอ่ะโอเคဒီမှာမာဆာဘာရောမာဆာခုနအိယာနေရာနေရာပြီးတော့ဒီဘက်မှာအေချုကဲနေရာလေးဖြစ်ပြီးတော့ဒီဘက်မှာကြာတော့ကျွန်တော်တို့နောက်ထပ် space လေးတစ်ခုပေါ့နော်ပြီးလိုထားပြီးတော့ကျွန်တော် ward အဝစ်လဲတဲ့နေရာမျိုးအဖြစ်ကျွန်တော်တို့ဖန်တီးပေးထားရပေါ့ဟုတ်ကဲ့နေရာလေးကတော့ကျွန်တော်တို့ပထမတန်းမှာရှိတယ်ဒုတိယမြောက်မာဆာဘာရောအကြီးပါဗျအဲ့ဆိုရင်ကျွန်တော်ပထမတန်းမှာဆိုပါရေးပါမလဲဆိုတော့ဖရာကန်ဟောပါမယ်ဖရာကန်ပါမယ်ဝရဏပါမယ်ပြီးရင်မာဆာဘာရောအကြီးတစ်ခန်းအသေးတစ်ခန်းပါမယ်နှစ်ခန်းပါမယ်ပေါ့နော်ဟုတ်ကဲ့အဲ့အဆိုရင်ကျွန်တော်တို့ပထမတန်းမှာလဲစုံပြီဆိုတော့ကျွန်တော်ဘော်ဒက်ကိုဆက်တက်ကြည့်လိုက်အောင်ဗျဒီမှာဆိုရင်ကျွန်တော်တို့တစ်ထပ်ချင်းမှာရှိရဲ့ distribution ပုံလေးတွေကိုကျွန်တော်နေရာဒီမှာပြန်ပြီးတော့နေရာချထားတယ်ဟုတ်ကဲ့အဲဒီကတော့ကျွန်တော်တို့တက်လာတော့ဒုတိယတက်အပေါ်ဆုံးတက်ကိုရောက်မယ်ပေါ့နော်ဒုတိယတက်ကိုရောက်တဲ့ခါမှာလဲကျွန်တော်တို့ဒီကိန်းမှာဆိုရင် sunlight ကောင်းကောင်းရှိမယ်ဒီမှာဆိုရင်ကျွန်တော်တို့အဲဟိုပါပေါ့နော်ကျွန်တော်အလင်းရောင်ကောင်းကောင်းရမယ်နေရာကြီးတစ်ခုပေါ့အဲ့ဒါကိုကျွန်တော်အပေါ်တက်ဘယ်ကိုနေကြရဲအသေးစိတ်ပြပေးမယ်နော်အဲ့ဒီကျွန်တော်တို့လီကားနေတက်လာတဲ့ခါမှာဆိုရင်ကျွန်တော်တို့အပေါ်ဆုံးတက်ကိုရောက်ပြီအပေါ်ဆုံးတက်ကိုရောက်တဲ့ခါမှာကျွန်တော်တို့ဒီဘက်အပြင်ကိုထွက်မယ်ဆိုရင်ဘယ်ကိုနေနေရလေးရှိမယ်ပေါ့နော်မထွက်ခင်မှာကျွန်တော်တို့ဒီအားလေးခန်းလေးတစ်ချက်ကြည့်လိုက်အောင်ဗျဒီခန်းလေးရာဆိုရင်လည်းကျွန်တော်တို့ခုနအောက်ထက်က Master Baron အကြီးအတိုင်း Typical Plan ဖြစ်မယ်အခုလောလောဆယ်တော့ကျွန်တော်တို့ဒါတော့ခုံလေးတွေယာယီချထားပါပေါ့နော်ဒီဟာမာဆာအောက်ထက်ကနေပုံစံအတူတူမာဆာဘရွန်အကြီးတစ်ခန်းဖြစ်မယ်။နောက်ပြီးမှဆိုရင်လည်းကျွန်တော်တို့အင်တာနေရာရှိမယ်။ပြီးရင်အဝယ်လဲနေရာလေးရှိမယ်ပေါ့နော်။ဝင်ပြီးတော့နေရာလေးရှိမယ်။ဒါကတော့အောက်ထက်နဲ့ပုံစံအတူတူပဲဖြစ်တဲ့အတွက်ကျွန်တော်သိသိတော့မပြောတော့ပါဘူးနော်။ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်အပေါ်ထဲမှာအိတ်ခန်းတစ်ခန်းရှိပြီးတော့ကျွန်တော်ဒီဘက်ကိုထွက်လိုက်မယ်ဆိုရင်ဘယ်ကိုနီးနေရာလေးဖြစ်မယ်ပေါ့နော်။ဟောဒီမှာဆိုရင်ဟိုကအပြင်ဒီဇိုင်းအရာအောက်ထပ်က strip column strip တွေနဲ့ဒီ column strip တွေကိုတစ်ခါလဲပိုက်ထားတဲ့ဒီဇိုင်းမျိုးပေါ့နော်အပြင်ဘက်မှာမြင်ခဲ့ရလို့ဒီနေရာလေးရှိမယ်အရန်ကိုအရှိနေအောင်နေတဲ့အရန်ကိုလာပါနေတဲ့နေရာလေးဖြစ်မယ်ဗျဟုတ်ကဲ့ဘယ်ကိုနီကနေထွက်လိုက်ပြီဆိုရင်ဒီဟာကတော့ကျွန်တော်တို့ဒီဘက်မျက်နှာသာဘက်ကိုကြည့်လို့ရမယ်ဘယ်ကိုနီနေရာလေးဖြစ်မယ်ဒီမှာဆိုရင်တန်လက်ရန်နေsorry တန်မန်းလောင်ဖြစ်နေအဲဒီဘက်မှာဆိုရင်မန်လက်ရန်နေကိုတက်ဆင်ပေးထားတဲ့ဒီရှေ့မှာဆိုရင်လေအော် plan box လေးတွေအပင်လေးတွေစိုက်လို့ရမယ့်နေရာလေးဖြစ်မယ်။ဒီမှာဆိုရင်ခုနကကျွန်တော်လေကအိမ်အာနေမြင်ရတဲ့မှန်ကြီးပေါ့နော်။ light ကဖွင့်ချလိုက်တယ်ဆိုရင်လေကဟိုအလင်းရောင်ကောင်းကောင်းရမယ့်နေရာဖြစ်မယ်ပေါ့နော်။ဒီမှာဆိုရင်လေအလင်းဟိုလေဝင်လေထွက်တော့လေမှန်တကားဖွင့်လို့ရအောင်စီစဉ်ပေးထားတယ်ပေါ့ဟုတ်။နေရာလေးကတော့နောက်ဘယ်ကိုနီနေရာလေးပေါ့နော်။ညနေဘက်အထွက်ထိုင်ပြီးတော့အေးစေးနေလို့ရမယ့်နေရာလေးဖြစ်မယ်ပေါ့ဟုတ်။အဲကျွန်တော်ဒီမှာတခုပြောဖို့ကြံခဲ့လို့ပေါ့နော်။ဒီမှာဆိုရင်ကျွန်တော်တို့အဲခြေသုံးဖို့အတွက်ခြေတက်လေးကောင်းလေးတစ်ခုရှိမယ်ပြီးရင်ဆို waterproof socket လေးပါဝါသုံးဖို့အတွက် socket လေးတစ်ခုလည်းရှိမယ်ဟုတ်ကဲ့လူကြီးမင်းတို့အခုကြည့်ခဲ့ရတော့မန်းလေးဂွေကြီးကုန်းရက်ထဲမှာ60ပေ40ပေမြေပေါ်မှာကျွန်တော်ခြံဝင်းမြေလေးခြံပြီးတော့ဒီဘက်မှာ30ပေ35ပေဝင်းကျင်ကျွန်တော်အဲ plot ပေါ်မှာရထားတဲ့နှစ်ထပ်ခွဲအစာအုပ်လေးကိုကြည့်ခဲ့ရပဲဖြစ်ပါတယ်ကျွန်တော်ဒီအိမ်လေးကိုအမြေတူးလုပ်ငန်းစပြီးတော့အကျန်းတဲ့တည်ဆောက်ခြင်းပြင်ကျွန်တော်ရေမီးဆေးကြွေပြားတကပဒင်းတကာမျက်နှာကျဲအလားစင်အကုန်အပီးစီပြီးရင်ကျွန်တော်တို့ဒီ kitchen cabinet တွေဒီလေကာအောက်က cabinet တွေရိုက်တဲ့အထိကိုကျွန်တော်အပီးစီအသေးစိတ်ပုံဖော်တည်ဆောက်ပေးခဲ့တဲ့နေရင်လေးပဲဖြစ်ပါတယ်။နောက် PN concession ကနေတာဝန်ယူပြီးတော့တည်ဆောက်နေရတယ်ကတော့နေရင်အစာအုပ်စီးပွားရေးအစာအုပ်ပေါင်းများစွာကိုကျွန်တော်စနစ်တကျနဲ့အသေးစိတ်အကောင်းဆုံးပုံဖော်တာဝန်ယူပြီးတော့ဆောင်ရွက်ပေးလျက်ရှိပါတယ်။ကျွန်တော်နာမည်ကတော့ဖြိုးဝေအောင်ပါ PN concession ရဲ့ founder လည်းဖြစ်လို့ managing director ဖြစ်လည်းတာဝန်ယူ။ဖောက်ပြေးနေပါတယ်။ဒီနေ့တော့ဒီလောက်ပါပဲ။ Bye for now.